အခုပထမအဆုံးအအနေပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ရန်ကုန်တိုင်းတွင်းမှာခီးသွားပြည်သူများအနေနဲ့လုပ်ငန်းခွင်ပြန်လဲလုတ်ကင်လာတာကြောင့်အောက်တိုဘာလအထက်နိုဝင်ဘာလတွင် YBS စီးနေမှုကနှသိမ့်ကြုံမြင့်တက်လာပါဗျ။သတင်းဒီဇုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ရန်ကုန်တိုင်းအတွင်းစီဝိုင်းလုပ်ငန်းများပြန်လဲစတင်လာတဲ့အတွေ့ဝင်တိုင်းများလုပ်ငန်းခွင်ဝင်ရောက်ရတာကြောင့်နေ့စဉ် वाईबीएस सिनिमुक ပြောင်းလဲများပြားလာပါတယ်။ वाईबीएस सिनिमुक ကိုအော်တိုဘာလာနဲ့နှိုင်းယှဉ်ပါကနိုဝင်ဘာလတရက်မှ23ရက်နေ့ထိ2သိန်းကျော်ခန့်မြင့်တက်လာပါတယ်။ဒါကြောင့်နောက်ပိုင်းမှာယင်းစင်းနေတဲ့ခရီးသက်ပေါင်းဘူတီဗီ वाईबी ရဲ့ယင်းစီးရီကိုတိုးမြင့်သွားမယ်လို့ YTT မှတွက်ဖက်တင်ပြမှုဥလားအောင်ကပြောပါတယ်။ဟိုမှာကနိုဝင်ဘာတရက်ကနေပြီးတော့ကျွန်တော်20ရက်နေ့ဒီစီးရီးမျိုးပေါက်ကြည့်တဲ့အခါမှာပေါ်လာမှုကြီးနည်းနည်းလေးတော့ အရင်တည်းများလာတဲ့အနေထားလေးကျွန်တော်တွေ့ရပါတယ်အရင်တည်းဆိုတော့အော်တိုဘာလအထက်ကိုကျွန်တော်ဆိုလိုတာပါကိုမိတ်မတိုင်ခင်ကဟာကိုဆိုလိုပါဘူးအဲ့တော့ကျွန်တော်ကနိုဝင်ဘာလတရက်ကနေပြီးတော့23ရက်နေ့ကကျွန်တော်ပြမ်းမြောက်ကောက်ယူကြည့်တဲ့စရင်းအရာကျွန်တော်ရင်စည်းရာလဲ2468စီးလောက်ပြမ်းမြောက်နေ့စဉ်ဒေဘူဆောင်ပြီးနေပါတယ်ဒီတွေပေါင်းကလဲအဲ3သိန်း6000ပောက်ဝန်းကျင်မှာ ကျမ်းမြသွာလာမှုတွေအနေဌာလီတွေကိုတွေ့လာရပါတယ်။ရရှိအချိန်မှာတော့ YBF ကိုရုံးကြိမ်များဖြစ်တဲ့မဏ္ဍပိုင်းနဲ့ညနေပိုင်းတို့မှာအများဆုံးအသုံးပြုကြပြီးစည်ကြိမ်တွင်မှာတော့ခီးသည်ံမရှိသလောက်နိုင်နေတယ်လို့သိရပါတယ်။ဒါကြောင့်စီးနိမှုများတဲ့အချိန်တွင် YBF ရင်လိုက်များကိုအချိန်စိတ်ပြီးပြည့်စွဲ့မှုတွေစောင်းရက်ပေးနေတယ်လို့ဥလာအောင်ကဆက်လက်ပြောပါတယ်။ကျွန်တော်တို့ကသွာလာမှုတွေများလာတယ်လို့ပြောတဲ့အတွက်လူလူဟာအမေရိကဝယ်မှုတွေပေါ်မှာ အဲ့တော့အိမ်မှာနေကြပါလို့နိုင်ငံတော်ကလည်းပြောထားတာတွေမလိုက်နိုင်မဟုတ်ပါဘူးခင်ဗျလုပ်ငန်းတာဝန်လူအပ်ချက်ကြောင့်ဒေါ်လာမှုဘယ်ရှိတယ်ဆိုတဲ့အနေအထားလေးကိုသုံးသပ်လို့တွေ့ရတဲ့အရင်အခုဒီဒါပြောတင်ပြမဲ့အချက်တွေထဲမှာလည်းပါပါတယ်ပြည်သူလူထုရဲ့ကြံမှရရကိုယ်ရေးစောက်ချောက်မှုဒုံးမြလာတဲ့အနေအထားတွေဒီကိုလည်းကျွန်တော်တို့ရဲ့ကားဒီပေါ်မှာအလုံးမတ်တပ်ပြီးစီးရတယ်နောက်တခါကျွန်တော်တို့ လေလေနေကင်းမှာချဲတဲ့ခါမှာလူဦချဲပြီးစီးနေကြတာကိုတွေ့ရတာဒီ쪽အိုင်းနာမှုတွေကိုလည်းတတ်နိုင်နေများတော့ဆောက်ရက်နေတယ်လို့ဒါကျွန်တော်တို့ WRD ရဲ့ WPS ကလိုင်းမင်းအာကျွန်တော်တင်ပြတာပါကိုဗစ်ရောဂါမဖြစ်ွားခင်ကာလမှာရန်ကုန်တိုင်းအတွင်းခီးတဲ့ရင်းလမ်းမောက်၁၀၀ချောင်းခန့်ကနေစဉ်ရင်းစီးရေ၄,၅၀၀ခန့်ပြည့်ဆွေးပိနေပြီးခီးတဲ့စီးနှိမှုက၁၆ဒိန်ခန့်ရှိနေတယ်လို့သိရပါဗျခင်ဗျကျွန်တော်ရက်ကူကိုပါ မေလ um ာရွေအသုံ no းပြုတိဆောက်ထားတဲ့အင်တာတွေမှာစနစ်တကျစီကံရှိရှိသုံးဆွဲခြင်းမရှိတာတွေကြောင့်တဘာဝပံဝန်ကျင်ထိခိုက်ပျက်စီးမှုတွေဖြစ်ပေါ်နေတယ်လို့သိရပါတယ်။သတင်းပြေဆိုကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာ toilet တွေကိုတိဆောက်တဲ့နေရာမှာ pipeline system နဲ့ချိတ်ဆက်ထားတဲ့ centralized system နဲ့ on site system ဆိုတဲ့မေလာကရင်2မျ2ိ the the ုးတိဆောက်ထားတဲ့အင်တာတွေရှိတာဖြစ်ပါတယ်။ centralized system toilet တွေကတော့မြန်မာနိုင်ငံလုံးအနေနဲ့ရန်ကုန်နဲ့ဒေါင်းတောင်း၆မြို့နယ်မှာသာရှိပါတယ်။စင်ဂျီဘုံရပ်ကွက်တွေနဲ့မြို့နယ်တော်တော်များများမှာတော့ on site system အင်နာတွေကိုလာအသုံးပြုကြတာဖြစ်ပါတယ်အဲ့ဒီ main line တွေနေကနေမြင်းဘော်ကိုဖြတ်ထွက်လာတာတွေကံတဲ့ချိတ်ထားခြင်းမရှိဘဲတဘာဝပတ်ဝန်းကျင်ကိုတိုင်းရိုက်တွေထားတာတွေကြောင့်ပတ်ဝန်းကျင်ထိခိုက်မှုတွေများစွာရှိနေတာဖြစ်တယ်လို့သိရပါဗါနောက်တစ်ခုဘာရီခြက်ပီထိ kait စီလဲဆိုရင်ဒါကတော့ဒီ toilet ကိုတုံးတဲ့လူတွေ ਨੇ အများကြီးတက်ဆိုင်ပါတယ်လူတွေက toilet ဆိုပြီးမဲ့အမှိုက်ပုံးလို့မျိုးသဘောထားကြပါဗါ और थाईलैंड ते को केमिकल से थे रे अकों ब เนาะမျိုးအတုံးပြအဆောင်ပြစီအားလုံးထဲဒီအားလုံးထဲခြင်ရာဆိုလို့ရှိရင်လေဒီနောက်ဒီကျမတို့မန်နေဂျလုပ်ရမယ့်ကော်လက်ရှင်တရန်ပူတေရှင်အပိုင်းမှာရောထရီမန့်ပိုင်းမှာရောဟိုထိခိုက်တဲ့အပြင်တပားပဝင်းရှင်ကိုလည်းစိုးရွားစာထိခိုက်စေပါတယ်အဲဒီဟာလေးဒီဟာကွန်တိန်မန့်အပိုင်းကဆိုရင်ဒါကျမတို့ရဲ့အဲဒီလူတွေကျမတို့ဒီလူလူတွေတာအဝဲဖြစ်ရမယ့်အချက်ပေါ့เนาะဒါတွေကဒီလိုမျိုးထိခိုက်စေနေပါတယ် အဲဒီလိုတဘာပတ်ဝန်းကျင်ထိခိုက်မှုတွေကအထုံးပြုရတဲ့သူတွေကလောစရှင်ရယ် transportation ကိုလုပ်တဲ့သူတွေနဲ့စဉ်စဉ်ညွန်ကြားတဲ့သူတွေအပေါ်မှာမူတီဝီဖြစ်နိုင်ရာဖြစ်ပါတယ်။အဲဒီလိုထိခိုက်မှုတွေကိုတားဆီးနိုင်ဖို့အတွက်လူမှုရဲ့ပူပေါင်းပော်ဝင်မှုကအဓိကဖြစ်ပါတယ်။ဒါ့အပြင်ဌာနဆိုင်ရာတွေကလည်းတေချာကောင်းမွန်တဲ့ plan တွေနဲ့လှုပ်ဆောင်သွားဖို့လိုအပ်နေတာလည်းဖြစ်ပါတယ်။ ဒီမိန်လာကန်တွေဖက်မတရီတွေကပြည့်ပြည့်တာများရေပေါ့เนาะကျမတို့အာဘန်ကိုပြောမှာဆိုတော့ဒီရူရယ်မှာတော့တွွင်းပြည့်လို့ရှိရင်တွွင်းတွူးပို့အတွက်ကျမတို့ space ရှိတယ်။အာဘန်မှာကြာမြားတောင်းရင်ကျမတို့ space မရှိတဲ့အတွက်ဒါမျိုးစုပ်ထုတ်ရတယ်။နောက်သားဖြင့်လူတွေကဒီကိစ္စကိုမိနေတတ်ကြရေပေါ့เนาะစုပ်ထုတ်ရမယ့်ကိစ္စမိနေတတ်ကြတယ်။ဆိုတော့ကျမတို့စုပ်ထုတ်ရမယ်။စုပ်ထုတ်လို့ရှိရင်ကျမတို့အခုလောလောဆယ်အခြေအနေကဘလိုဖြစ်နေလဲဆိုတော့စုပ်ထုတ်ခြင်းနဲ့လူတွေဘက်ကကြာတော့လေသူတို့ကဖြတ်ချင်းလက်ငင်း service ကိုလိုချင်နေ အမ်ပလန်နင် ia, းလောရတ e ဲ့က so ar ျမတို ne, ye, so e, ye, ့ဒီအစရကြ ne, wo, ီးဦးစိုးအောင်လို့ဆိုရင်အတိဆုံးနေမှာပါနော်ကိုပလန်ဒီ service pay ရတဲ့လူဘက်ကကြတော့လေဟိုကားအရင်အတွက်အရာလူအရင်အတွက်အရာဒါကိုချက်ချင်းမပေးနိုင်တာရှိတယ်အဲ့ချိန်မှာဈားရရဘာဖြစ်လာလဲဆိုတော့တချို့ကြတော့အဲ့ဒါမဆောင်မဲနဲ့တချို့ဒီရေပတ်ဝန်းကျင်နဲ့ညီရဲ့အိမ်ဒီမှာဆိုရင်ရေပတ်ဝန်းကျင်နဲ့ဟို drainage တွေဟိုဒီ ပေါထုတ်လိုက်တာမျိုးရှိသလိုတချို့ကြလည်းဒီတရားမဝင်ဒီ collection transportation လုပ်တဲ့တရားမဝင် business တွေကိုဒီလုပ်နေလုပ်နေကြရတယ်ပေါ့နော်ဒီလိုမှရှိတဲ့ centralized system နဲ့တိောက်ထားရ twinlet တွေကလူဦးရေနဲ့တွက်မယ်ဆိုရင်ဆေးရ agaan လို့ပါရှိနေသေးတာလွယ်သိရပါတယ်ခပြကျွန်တော်တက်စင်ထုံးမှမြန်မာနိုင်ငံကဆက်သွယ်ရေး operator တွေအနေနဲ့အစိုက်ကြည့်စနစ်ကိုစတင်စမ်းသပ်နေပြီဖြစ်တာကြောင့် digital အသွင်ကူးပြောင်းမှုရဲ့အခြေခံလိုအပ်ချက်တွေရနေပြီလို့သိရပါတယ်အပြည့်စုံကိုတင်ဆက်ပေးပါမယ် COVID-19 ကာယရောဂါကြောင့်တကမ္ဘာလုံးက digital အသွင်ကူးပြောင်းမှုကိုမဖြစ်မနေလုပ်နေကြရပါတယ်။မြန်မာနိုင်ငံကလည်းလွန်ခဲ့တဲ့၁၂နှစ်ကနဲ့နိုင်ရှိရင်တိုးတက်လာနေတဲ့အခြေအနေရှိနေပြီးတယ်လီကွန်နဲ့အင်တာနက်တွေလည်းအလွယ်တကူသုံးပြလို့ရနေပြီဖြစ်ပါတယ်။လက်ရှိအချိန်မှာဆက်သွယ်ရေး operator တွေအနေနဲ့ 5G စနစ်ကိုစတင်စမ်းသပ်နေပြီဖြစ်တာကြောင့် digital အသွင်ကူးပြောင်းရေးမှာလွယ်ကူလာတယ်လို့ UMFCCI ရဲ့ဒုတိယဥက္ကဋ္ဌဦးတောင်းတင်ကပြောပါတယ်။အင်တာနက်အနေနဲ့ဆိုကျွန်တော်တို့ 4G ရှိနေပါပြီ။ အပိုကြရင်းနည်းနည်းဖိုက်ချ်ကိုစစမ်းနေလို့ကျွန်တော်တို့အသိနေရပါပြီ။ဘောင်းစပက်တာနေပါလေသူတို့ try ရေးပေးတယ်လို့ကျွန်တော်တို့စသိနေရဘူးပေါ့နော်။ပြီးတဲ့အခါကျတော့ဟိုနောက်ကျတော့နောက်ကျတယ်။ဒါမို့ကောင်းသွားတဲ့အချက်ကကျွန်တော်တို့က smartphone ကိုတိုက်ရိုက်တန်းသုံးနေကြတာ။မအောင်လို့ဆိုတော့ feature phone နဲ့ smartphone ကလည်းဈေးမကွာတဲ့အခါမှာကျွန်တော်တို့တွေက smartphone တုံးကွာသုံးတော့ကြာတဲ့နိုင်နိုင်နေတဲ့ဆာလို့ရှိရင်နောက်ကျခြင်းရဲ့အကျိုးကျေးဇူးတွေတခုတရလိုက်တယ်ပေါ့နော်။အခုတော့ အေ okay. ာ်အဲလို80年လွန်တော့တိုင်ဖုန်းသုံးသူတွေက smartphone သုံးကြတဲ့ပုံမှာပြပါ။အဲ့တော့ကျွန်တော်တို့အနေနဲ့ digital ကိုတွောဖို့အတွက်ကျွန်တော်တို့အဆင်ပြေတာပေါ့နော်။ယခုအချိန်မှာလူအများစုကတယ်လီဖုန်းသုံးဆွဲနေပြီဖြစ်ပြီး Facebook ရယ် CNN ရယ်အခြားအရင်ကလူ20တန်းလောက် internet သုံးဆွဲနေတာကနေအခုကရောက်တာဖြစ်နေချင်း3လနဲ့4လအတွင်းမှာ28တန်းတိ internet သုံးဆွဲမှုမြင့်တက်လာခဲ့တယ်လို့သိရပါဗျ။ ကျွန်တော်တို့ဟာကျွန်တော်တို့ဒီမှာအဆင်ပြေလို့ပြောရင်ပြောကြနိုင်နေတယ်။ရန်ကုန်မှာအဆင်ပြေရင်ပြည်မယ်။ကျွန်တော်တို့ချင်းပြည်နယ်ကရွာလေးတခုကိုပို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကမရနိုင်ဘူးပေါ့နော်။ဒါကျွန်တော်တို့ပြောတာတခုရှိတယ် Digital Inclusion ဆိုတာအားလုံးပါဖို့တို့ရဲ့။ကျွန်တော်အစရာအူအောင်ကြော်မို့လို့ပြောမယ်ပါလေပါမယ်ထင်ပါတယ်။ Financial Inclusion ကျွန်တော်အားလုံးကိုပါခြင်းတာ။ကျွန်တော်တို့ပညာတတ်ဒီ Cream of the Society မဟုတ်ဘဲနေအားလုံးပါတဲ့အတွင်ပြောင်းခြင်းပေါ့။ဒါကြောင့်ကျွန်တော်အတွင်ပြောင်းနေလို့မပြောခြင်းတာ။ ဒီအာလုံးပေါ့နော်ဒီအာလုံးပြောင်းသွားတာဖြစ်ချင်ပါတယ်။တိုးဝိမဲ့အခုလို digital အသွင်ကူးပြောင်းရင်းမှာ online ကိုအတုံးပြုပြီးအားဝယ်ပြုလုပ်ကြသူတွေအတွက်ဥပဒေစည်းမျဉ်းစီကမ်းနဲ့စာတုံးသူများမနစ်နာစေရန်ရှိတဲ့ဥပဒေစည်းမျဉ်းစီကမ်းတွေကတော့နောက်ကြကြန်နေတယ်လို့သိရပါတယ်ရှင်ကျွန်မရှုမောအောင်ပါ။ကီသုံးဂျီမှာလိဒ္ဓမ3 billion တန်အဆောက်တိစောက်ခွေရရှိပြီးဖြစ်တဲ့အတွက် ဘဂိုးတိုင်းဒေသကြီးမှာအကြီးဆုံးဆေးရုံဖြစ်လာမယ်လို့သိရပါဗျအပြေအဆိုကိုတင်ဆက်ပေးပါမယ်။ပြည်မြို့ကတိ900ဆေးရုံကြီးမှာခွဲစိတ်အခြေပေါ်ခန်းနဲ့ပြင်ပါလုနာဌာနပါဝင်တဲ့အထက်၅ရက်ပတ်တဲ့အဆောက်အဦတစ်တခုကိုတည်ဆောက်သွားမယ်လို့ဘဂိုးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကဒေါက်တာရညနိုင်မောင်ကပြောပါဗျ။ အောက်ထပ်မှာတော့ကျွန်တော်ကဒါအရေးပေါ်ねပြင်ပလုံခြုံရေးဌာနဒီဟာကိုထည့်မယ်။အဲ့ဒီဟာမှာလည်းတခါတည်း emergency management လုံနိုင်မဲ့ accessories တွေကျွန်တော်အကုန်လုံးထည့်ဖို့ကိုစီစဉ်နေပါတယ်။ပြီးရင်ဒါပထမဓာတ်သုံးဖို့လို့ဆင်ဒုတိယဓာတ်ပေါ့နော်။ပထမဓာတ်ဖြစ်ဖို့များတယ်။အဲ့မှာကျွန်တော်တို့က operation data ထည့်မယ်။နောက် channel 3ဓာတ်မှာကတော့ကျွန်တော်တို့ကဒါလုံနာဂန်းနေလုံနာဆောင်းနေပေါ့နော်။အဲ့ဒီဟာတွေတွေ့ကိုကျွန်တော်အတုံးပြီးပါမယ်။ဒါတော့အကျမ်းပါနော်။ မဟာဝစားကုမဟာနယ်စဲပဏာနှစ်မှာပြည်အောင်စုပကြကနေပြည်စေယုံကြီးအတွက်၃က်ဆောင်တိစားဖို့အတွက်ချထားပေးခဲ့ပေမဲ့ပြည်စေယုံကြီးရဲ့အမှန်တကယ်လိုအပ်ချက်ကိုမပြည့်မီတဲ့အတွက်ညင်းပယ်ခဲ့ပါတယ်။၂၀၂၉ခုနှစ်ဇန်နဝါရီလမှာတော့လွတ်တော်ကိုယ်စားလှယ်တွေ၊ဈမကြီးကတာဝန်ရှိသူတွေပါတဲ့အစည်းအဝေးပြုလုပ်ပြီးစေယုံရဲ့လိုအပ်ချက်ရာ၅က်ဆောင်ဆောက်လုပ်ဖို့အတွက်အတည်ပြုခဲ့တာပါ။အခုနိုဝင်မာလထဲမှာတော့ဆောက်လုပ်ရေးဝင်ကြီးဌာနက ပြေတိုင်ရခြင်းတွေအဆောက်အုံပုံစံရေဆွဲတာတွေကိုပြုလို့ဆောင်ရနေပြီဖြစ်ပါတယ်နောက်တစ်ခုကလူနာဝင်စက်မှုလည်းအများဆုံးဖြစ်လာမြင်နောက်တစ်ခုကကျွန်တော်တို့ကဒီပေါ့ဒီငါးရက်ဆောင်မှာဆိုရင်ဗာလဲဆိုတော့အမှတိောက်ဒီမှာတိောက်ဝင်လာတာနေအမှအက်ဆီတံဖြစ်လို့ပဲဖြစ်ဖြစ်ဟိုတခြားရောက်တာတစ်ခုနေဝင်လာတာဖြစ်တာနေဝင်ပြီးဆိုတာနေတူဝမ်းစတော့ပေါ့အဲဒီတစ်ထက်တစ်ထဲမှာပဲအောက်ထက်တစ်ထက်တစ်ထဲမှာပဲကျွန်တော်တို့ကသူလိုအပ်တာအစ်စရီရိုက်လို့ရမယ်အက်ထရာဆောင်းရိုက်လို့ရမယ်အဲတော့ CD ရိုက်လို့ရမယ်ပေါ့အသာသဖြင့်ပေါ့နော် အဲ့ဒီတိုးချဲ့ဆောင်ကိုပြည်စည်ဝင်နေကပေ380ပေ330ကျေဝန်းရှိမြေကွက်လတ်မှာပေ240 68ပေနဲ့လမ်းဘက်မျက်နှာမူတည်ဆောက်သွားမှာဖြစ်ပြီးတည်ဆောက်ခြင်ကိုတော့နှစ်နှစ်ခန့်ကြာမြင့်မှာဖြစ်ပါတယ်။တည်ဆောက်တဲ့အချိန်မှာတိုးချဲ့ရံပုံွေပေါ်မူတည်ပြီးလိုအပ်တာတွေကိုထပ်မံဖြည့်ဆည်းသွားမယ်လို့တိုင်းထွက်တော်ကိုယ်စားလေဦးကျော်စရာထံကနေသိရပါတယ်ရှင်။ကျမမင်းမြတ်သူပါ။